ဒီကျမလေးပညာရေးကဏ္ဍကိုဒါဘယ်လိုမျိုးပြည့်တယ်ပညာမျိုးဆိုပြီးပါတယ်လေးမြင်ပြောပြရစီချင်းကျမတို့ပါတီမှာပါတီ constitution လေးရှိတယ်အဲ့ပါတီဖွဲ့စည်းပုံစည်းမျဉ်းပေါ့နော်အဲ့ဖွဲ့စည်းပုံစည်းမျဉ်းရဖွဲ့ထားတာ committee 4ရရှိပါတယ်ရှင်အဲနံပါတ်1ကတော့လူငယ်ပေါ့လူငယ်ကော်မတီအမျိုးသမီးကော်မတီတိုင်းရင်းသားရေးရာကော်မတီပြီးလို့ရှိရင်ဘာသာရေးကော်မတီပေါ့နော်ဒါကတော့ပါတီအလုပ်လုပ်ဖို့အတွက်ပြီးလို့ရှိရင်လူငယ်လို့ပြောလို့ရှိရင်လူငယ်လို့ပဲပြောပြောအမျိုးသမီးလို့ပဲပြောပြောအကျမတို့ကဒီကော်မတီတွေရှိမယ်ဒီမြို့နယ်ကော်မတီမှာဒီညီလာခံလုပ်လိုက်လို့ရှိရင်ဒီအမျိုးသမီးညီလာခံလုပ်မယ်လူငယ်ညီလာခံလုပ်ပြီးလို့ရှိရင်ဒီညီလာခံဟိုခေါင်းဆောင်တွေထွက်လာမယ်ရှင်ခေါင်းဆောင်တွေလူငယ်ခေါင်းဆောင်ပေါ့နော်မြို့နယ်အဆင့်ခေါင်းဆောင်ထွက်မယ်အဲအမျိုးသမီးလည်းမြို့နယ်အဆင့်ခေါင်းဆောင်ဖြစ်မယ်။အဲ့ဒီခေါင်းဆောင်တွေကကျမတို့ပါတီအမှုဆောင်ရဲ့မြို့နယ်ပါတီအမှုဆောင်ရဲ့ဖွဲ့ဝင်တွေဖြစ်ပါလေရှင်။အဲ့လိုလုပ်တာပါလဲဆိုလို့ရှိရင်နံပါတ်1ကလူငယ်တွေအမျိုးသမီးတွေရဲ့အခမ်းအနားကိုကျမတို့ကမြင့်တင်နေတာဖြစ်ပါတယ်။မြင့်တင်တဲ့နေရာမှာကျမတို့ကဒီနှုတ်လေးနဲ့ပဲ lit service ဆိုတာနော်။ပစတဲ့ပဲအမျိုးသမီးတွေအရေးကြီးပါတယ်၊လူငယ်တွေအရေးကြီးပါတယ်လို့ပြောနေတာထက်စားလို့ရှိရင်ကျမတို့ကကျမတို့ဖွဲ့စည်းပုံစည်းမျဉ်းထဲမှာကျမတို့ထည့်ပြီးတော့မှရေးဆွဲထားတာဖြစ်ပါတယ်။အဲ့လိုပဲကျမတို့မြို့နယ်အဆင့်တိုင်းဒေသကြီးအဆင့်ဒီနယ်အဆင့်ပြီးလို့ရှင်ဘဟုအဆင့်ကြီးဒီအမျိုးသမီးတွေလူငယ်ခေါင်းဆောင်တွေပါလာမယ်ပါလာပြီးလို့ရှင်ရင်ဘဟုမှာရှိတဲ့လူငယ်ခေါင်းဆောင်ပြီးဘဟု CEC ပေါ့နော်ကျမတို့ Party CEC ရဲ့အဖွဲ့ဝင်တွေဖြစ်ပါရှင်အမျိုးသမီးဆိုလဲအမျိုးသမီးအဖွဲ့ဝင်ဖြစ်ပါတယ်အဲ့လိုဖြစ်တဲ့အခါကျတော့ကျမတို့ကဘာကိုအဓိကထားလုပ်ချင်တာလဲဆိုရင်လူငယ်အဖွဲ့ဆိုတဲ့အထက်မှာဒီလူငယ်ကျမတို့ပါတီရဲ့လူငယ်အဖွဲ့တွေထဲမှာလူငယ်ရေးရာမူဝါဒတွေကျမတို့ဆွေးနွေးညှိနှိုင်းနေရမယ်။တော့လူငယ်တွေရဲ့ပညာရေး၊လူငယ်တွေရဲ့အနာဂတ်အရေး၊တော့လူငယ်တွေဘာအောင်လုပ်ချင်နေတာလဲ။တော့လူငယ်တွေပညာတက်ပြီးလို့ရှိရင်လည်းဒီအလုပ်ကိုင်းခွင့်လန်းပေါ့နော်။စသဖြင့်လူငယ်တွေဒီကြီးပွားတိုးတက်ရေး၊လူငယ်ဖွံ့ဖြိုးတိုးတက်ရေးအတွက်လူငယ်တွေကိုယ်တိုင်ဆွဲထားတဲ့ရေးဆွဲထားတဲ့မူဝါဒပေါ့နော်။လူငယ်တွေအတန်ပါတဲ့ပေါ့နော်။ပညာရှင်တွေလည်းပါမယ်၊လူငယ်တွေရဲ့အတန်လည်းပါတယ်ပါပြီးတော့မှရေးဆွဲထားတဲ့မူဝါဒကျမတို့လိုချင်ပါတယ်။အမျိုးသမီးဆိုလည်းအဲ့လိုပါပဲရှင်။အမျိုးသမီးတွေကိုယ်တိုင်ဆွေးနွေး၊အမျိုးသမီးတွေကိုယ်တိုင်အမျိုးသမီးဆိုတာကိုယ့်ကိစ္စကိုယ်ကိုသိပါတယ်ရှင်။အဲ့လိုဆိုတော့အမျိုးသမီးတွေကိုယ်တိုင်ကအမျိုးသမီးမူဝါဒပေါ့နော်။အမျိုးသမီးဖွံ့ဖြိုးတိုးတက်ရေးမူဝါဒ။အမျိုးသမီးတွေကိုယ်တိုင်ရေးဆွဲနိုင်တဲ့ဒီ platform လို့ပြောကျမတို့လုပ်ထားတာဖြစ်ပါတယ်ရှင်။အဲ့လိုလုပ်ချင်အဖြစ်ကျမတို့ကလူငယ်ရေးရာမူဝါဒတွေ၊လူငယ်ဖွံ့ဖြိုးတိုးတက်ရေးမူဝါဒတွေ၊အမျိုးသမီးရေးရာမူဝါဒတွေကိုကျမတို့ကဒီဘောပေါ်ရှင်တိတိယောက်ယောက်ကျမတို့ရေးဆွဲနိုင်မှာဖြစ်တာပေါ်ရှင်ရေးဆွဲပြီးရင်ကျမတို့အကောင့်ထဲပေါ်ရမယ်ခုနကကျမတို့ဒုဥက္ကဋ္ဌတက်ပါရှင်ဒါဒုဥက္ကဋ္ဌတက်ပါရှင်ဦးကျော်စရာဒုဥက္ကဋ္ဌနှစ်ပါရှင်ဒုဥက္ကဋ္ဌတက်ကြီးပြောသွားသလိုပဲကျမတို့ကအဲကျမတို့အစိုးရဖြစ်လို့ရှိရင်လည်းဒီမူဝါဒတွေအကောင့်ထဲပေါ်မှာပေါ့နော်အစိုးရမဖြစ်ရင်လည်းဒီမူဝါဒနဲ့ဒူတက်လာတဲ့အစိုးရကိုနော်လူငယ်အတေအတွက်ဒါလုပ်ပေးရမှာဆိုတာမျိုးပေါ့နော်ကျမတို့ကအဲ့လိုမျိုးဆိုတော့လူငယ်အတန်အနေနဲ့ကျမတို့လုပ်မှာဖြစ်ပါလေရှင်အဲ့ဒါကြောင့်မလို့ကျမဒီကြုံလုံးလေးမေးခွန်းမေးတာလည်းကျေးဇူးတင်ပါတယ်မြို့နယ်အဆင့်မှာကျမတို့ဥပမာထားပါတော့ဒီလိုင်မြို့နယ်ပေါ့နော်လိုင်မြို့နယ်မှာပါတီဝင်100ရှိတယ်လို့ဥပမာထားလိုက်လို့ရှိရင်ပါတီဝင်100ထဲမှာ30ဒီလူ30ဒီလူငယ်ပါတီဝင်ဖြစ်တယ်ဆိုလို့ရှိရင်အဲ့ဒီလူ30ကဒီလူငယ်မြို့နယ်လူငယ်အဖွဲ့ရဲ့အဖွဲ့ဝင်အလို့လျောက်ဖြစ်ပါတယ်ရှင်ပြီးလို့ရှိရင်အဲ့ဒီလူငယ်30မျက်နှာဆုံးကြီးဆွေးနွေးတာကိုကျမတို့မြို့နယ်အဆင့်လူငယ်ညီလာခံလို့ကျမတို့ခေါ်ပါမယ်မြို့နယ်အဆင့်လူငယ်ညီလာခံမှာကျမတို့ရွေးကောက်တင်မြှောက်လိုက်လို့ရှိရင်မြို့နယ်အဆင့်လူငယ်ခေါင်းဆောင်ထွက်ပါမယ်ရှင်အဲ့လိုပဲအမျိုးသမီးလည်းအဲ့လိုပဲတိုင်းရင်းသားရေးရာလည်းအဲ့လိုပဲပေါ့နော်အဲ့လိုထွက်ပါမယ်အဲ့လိုထွက်ပြီးလို့ရှိရင်ဒီမြို့နယ်အဆင့်နေခေါင်းဆောင်ကနေပြီးတော့မှတိုင်းဒေသကြီးလူငယ်ညီလာခံကိုညီလာခံကိုယ်စားလှယ်တွေလည်းတက်မယ်နောက်မြို့နယ်အဆင့်လူငယ်ခေါင်းဆောင်တွေလည်းတက်မယ်တက်ပြီးလို့ရှိရင်ဒီတိုင်းဒေသကြီးသုံးဖို့ပြည်နယ်ညီလာခံလူငယ်ညီလာခံတွေလုပ်မယ်အဲညီလာခံတွေကနေတစ်ဆင့်နောက်ဆုံးတော့ကျမတို့ဘဟုပေါ့နော်တနိုင်ငံလုံးဆိုင်ရာလူငယ်ညီလာခံတွေကျမတို့လုပ်အောင်မှာဖြစ်ပါတယ်ရှင်အဲ့လိုလုပ်ဖို့လို့အတွက်ကိုကျမတို့ကအခု2020ရောကျမတို့ပါတီတည်ထောင်တဲ့နှစ်လည်းဖြစ်တယ်ကျမတို့ရဲ့ပါတီရဲ့ညီလာခံနှစ်လည်းဖြစ်ပါတယ်ရှင်ဥပမာနိုင်မြို့နယ်လို့ပြောလို့ရှိရင်နိုင်မြို့နယ်ကတော့မတ်လလောက်မှာလုပ်နိုင်မယ်သို့မဟုတ်ဖေဖော်ဝါရီလကုန်လောက်မှာညီလာခံမြို့နယ်ညီလာခံလုပ်နိုင်မယ်အဲညီလာခံမလုပ်ခင်ကျမတို့ကမြို့လူငယ်ညီလာခံအရင်လုပ်ရမယ်ပြီးလို့ရှိရင်အမျိုးသမီးညီလာခံလုပ်ရမယ်ခုနကလိုဥပမာပြောရရင်ပါတီဝင်တရားထဲမှာအမျိုးသမီးအယောက်35ယောက်ပါရင်အဲ35ယောက်ကဒီမြို့နယ်ရဲ့အမျိုးသမီးအဖွဲ့ဝင်အလို့လျောက်ဖြစ်ပါတယ်ရှင်ဖြစ်ပြီးလို့ရှိရင်ဒီအမျိုးသမီးညီလာခံလုပ်မယ်လုပ်ပြီးလို့ရှိရင်အမျိုးသမီးမြို့နယ်အဆင့်ခေါင်းဆောင်ထွက်မယ်ပေါ့အဲ့လိုပဲမြို့နယ်တိုင်းကထွက်လာပြီးရင်တိုင်းညီလာခံလုပ်မယ်ဘဟုညီလာခံလုပ်ပြီးတော့မှကျမတို့ဒီအမျိုးသမီးမူဝါဒတွေဒီညီလာခံတွေမှာဆွေးနွေးပြီးတော့မှဒီဝ
ဟုတ်ပါတယ်အကောင့်ထက်ပုံမှာဖြစ်ပါတယ်ရှင်ဒါကျမကဘာပြောပြနေရလဲဆိုလုပ်ငန်းစဉ်ပြောပြနေရဖြစ်ပါတယ်ရှင်အဲ့လိုမျိုးထွက်လာမှတခါလေကြလို့ရှိရင်တူတယောက်ကနေပြီးတော့မှအဲသူတိတယ်တတ်တယ်ဆိုပြီးတော့မှရေးဆွဲလိုက်တာတကယ်တမ်းကျတော့တကယ်လိုချင်တာမဟုတ်ဘူးပေါ့နော်နားလေတယ်တတ်ကြွားတယ်ဆိုပြီးတော့မှလူငယ်ရေးရမူဝါဒပေါ့လူငယ်ဖွံ့ဖြိုးတိုးတက်ရေးမူဝါဒကိုရေးဆွဲလိုက်ရင်တကယ်လူငယ်တွေလိုအပ်တာဟုတ်ချင်မှာပေါ့ရှင်အဲ့လိုမူဝါဒအလွဲတွေဖြစ်နေမှာဆိုလို့ကျမတို့ဒါအချိန်တော့ယူရမှာပေါ့နော်အချိန်လည်းယူရမယ်ပြီးတော့ရှင်လူငယ်အဖွဲ့တွေလူငယ်ကျွမ်းကျင်တဲ့အဖွဲ့တွေလူငယ်ဖွံ့ဖြိုးတိုးတက်ရေးကိုဦးစားပေးပြီးဆောင်ရွက်တဲ့အဖွဲ့တွေပညာရှင်တွေလည်းကျမတို့ဖိတ်ခေါ်ပြီးတော့မှကျမတို့မူဝါဒရေးဆွဲတာတွေကျမတို့လုပ်မှာဖြစ်ပါလိမ့်ရှင်အဲ့ဒါတော့ဘာလို့လုပ်သွားမလဲဆိုလို့ရှိရင်လူငယ်တွေပါဝင်စေခြင်းအဖြစ်လူငယ်တွေလူမှန်နေရာမှာလို့ပြောရင်အမျိုးသမီးကိစ္စအမျိုးသမီးတွေပါအောင်လူငယ်တွေကိစ္စလူငယ်တွေပါအောင်အဲ့လိုမျိုးပါမှရှင်စီးပွားရေးမူဝါဒလို့ပြောလို့ရှိရင်စီးပွားရေးလုပ်ငန်းရှင်တွေပါအောင်စီးပွားရေးပညာရှင်တွေပါအောင်ကျမတို့လူမှန်နေရာမှာဆိုတာအဲ့ဒါကိုပြောတာဖြစ်ပါလေရှင်ပါဇက်နဲ့ပဲပြောတာမဟုတ်ဘဲနဲ့ကျမတို့ပါဇက်နဲ့ပဲပြောတာမဟုတ်ဘဲနဲ့တကယ် working mechanism ပေါ့နော်ဒီလုံထုံးလုံးကြီးရှိအောင်ကျမတို့ပြောထောင်ခြင်းအဖြစ်လူငယ်တွေရဲ့အတန်နဲ့ကျမတို့လူငယ်ဖွံ့ဖြိုးတိုးတက်ရေးမူဝါဒတွေကျမတို့ထွက်မှာဖြစ်ပါတယ်ရှင်။အဲ့ဒါကျမတို့ပါတီကဒီ2020ကတော့ပါတီညီလာခံနှစ်ဖြစ်ပါတယ်။မြို့နယ်တွေကတော့ကျမတို့ဒိတ်ပြူစရာမလိုဘူးပေါ့နော်။ရက်စွဲတွေပြူစရာမလိုဘူး။ ready အရှိကြတဲ့လူ ready ဖြစ်တဲ့လူအစီအစဉ်ဖြစ်တဲ့လူကအရင်မြို့နယ်ညီလာခံလို့ပြီးရန်ကုန်တိုင်းထဲမှာ45မြို့နယ်ရှိတဲ့နယ်အထက်မှာကျမတို့45မြို့နယ်လုံးတော့ကျမတို့မဆောင်နိုင်ဘူးပေါ့နော်။ဘာဖြစ်လို့လဲဆိုတော့ရွေးကောက်ပွဲကလည်းဒီနှစ်November လမှာကျင်းပမယ်လို့ကျမတို့ယူဆလိုက်လို့ရှိရင်ကျမတို့အချိန်မရှိတဲ့အတွက်ကျမတို့မြို့နယ်ညီလာခံတွေကိုတော့ကျမတို့တချံပြီးပြီးချင်းပေါ့နော်သုံးဖို့မေလလောက်မှာနောက်ဆုံးလုပ်ချင်ပါလိမ့်ရှင်ဥပမာနိုင်မြို့နယ်ဆိုရင်ဒီနေ့ February 2ရက်နေ့ဖွင့်တယ်ဆိုလို့ရှိရင်နိုင်မြို့နယ်ဆိုရင်နောက်ထပ်ဒီ February လောက်ပုံလောက်ဆိုရင်လုပ်ချင်လုပ်နိုင်မှာပေါ့နော်အဲအဲ့လိုလေးညီလာခံလေးကျမတို့လုပ်ပြီးတော့မှာမြို့နယ်အမှုဆောင်တွေလူငယ်အကောင်ဆောင်တွေအမျိုးသမီးအကောင်ဆောင်တွေမြို့နယ်အဆင့်ပေါ့နော်ပြီးလို့ရှိရင်တိုင်းရင်းသားရေးရကိုပြောလို့ရှိရင်တော့ရန်ကုန်ကပြည်သူလူထုဘက်တော့စိတ်ဝင်စားမှုရှိခြင်းလည်းရှိမယ်ဟိုနည်းခြင်းလည်းနည်းမယ်ပေါ့နော်ဒါပေမဲ့ကျမတို့ပါတီဖွဲ့စည်းပုံမှာတော့တိုင်းရင်းသားရေးရအဖွဲ့ဆိုတာလည်းကျမတို့ရှိပါတယ်ဆိုလို့ရှိရင်အဲတိုင်းရင်းသားရေးရအဖွဲ့ထဲမှာမြေသူမဆိုပေါ့နော်ပါတီဝင်မြေသူမဆိုတိုင်းရင်းသားရေးရအဖွဲ့မှာပါဝင်ဆောင်ရွက်ခြင်းနဲ့ Federalism ဆိုတာကိုနားလည်ခြင်းနဲ့တခြားတိုင်းပြည်ဖက်ထွေတွေကပါတယ်လေဒီလိုသင်တန်းတွေဒီလိုမူဝါဒတွေရေးဆွဲတဲ့အထက်မှာကျွန်တော်တို့လည်းပါဝင်ခြင်းနဲ့ဆိုလို့ရှိရင်ဆန္ဒပြုလို့ရပါတယ်အဲကြလို့ရှိရင်လည်းတိုင်းရင်းသားရေးရအဖွဲ့ရဲ့ညီလာခံလုပ်ပြီးလို့ရှိရင်ညီလာခံမှာဒီရွေးကောက်ခံရတဲ့ကိုယ်စားလှယ်ဒီကျွန်တော်တို့မြို့နယ်အမှုဆောင်ရဲ့အဖွဲ့ဝင်တွေလည်းဖြစ်ပါတယ်ရှင်ကျွန်တော်တို့ပါတီရဲ့အဲ့ဒါကြောင့်မလို့ကျွန်မတို့ပါတီတို့ကျွန်မဘုံယူပြီးပြောချင်တာကတော့ပါတီချင်းတူကောင်းတူမယ်ဒါမှဒါပေမဲ့တော့ကျွန်တော်တို့ကဒီပါတီဖွဲ့စည်းပုံစည်းမျဉ်းကိုကျွန်တော်တို့နိုင်ငံတကာမှာရှိတဲ့ဒီမိုကရေစီပါတီရဲ့ဖွဲ့စည်းပုံစည်းမျဉ်းတွေကျွန်တော်တို့သုတေသနပြုပြီးတော့မှတကယ်ပညာဓာတ်တွေနဲ့သုတေသနပြုပြီးတော့မှကျွန်တော်တို့အင်္ဂလိပ်လိုတွေဖတ်ကြရတယ်ပေါ့နော်တော်တော်ကြာကြာလေးကျွန်တော်တို့ digest လုပ်ပြီးတော့မှတကယ်အကောင်းဆုံးဆိုတဲ့ဟာကိုကျွန်တော်တို့မြန်မာပြည်အတွက်ဒီမိုကရေစီအတွက် federal အတွက်အကောင်းဆုံးဆိုတဲ့ဒီပါတီဖွဲ့စည်းပုံစည်းမျဉ်းကိုကျွန်တော်တို့ရေးဆွဲထားတာဖြစ်ပါတယ်ရှင်။အဲအတိုင်းကောင်ထက်ပေါ်သွားလို့ရှင်လူတိုင်းကလူမှန်နေရမှာရောက်ဖို့ပါ။ဒီဖွဲ့စည်းပုံစည်းမျဉ်းရရှိပြီးသားပေါ့နော်။လူငယ်လည်းလူငယ်ဖို့လို့အမျိုးသမီးလည်းအမျိုးသမီးဖို့လို့တိုင်းရင်းသားလည်းတိုင်းရင်းသားဖို့လို့ပြီးလို့ရှင်လုပ်ငန်းရှင်လည်းလုပ်ငန်းရှင်ဖို့လို့ NGO ပဲဖြစ်ဖြစ်ပါပဲဖြစ်ဖြစ်ကျွန်တော်တို့သူ့တက်ဆိုင်ရာဘူဝါရနယ်ပယ်မှာကို့အတန်တစ်ခုရှိမယ်ပေါ့နော်။ပါဝင်ခွင့်ရှိမယ်ကို့အတန်ရှိမယ်။အဲ့လိုလှုပ်ခြင်းအပြင်လူငယ်တွေရဲ့ capacity building ပေါ့နော်။ဆိုလို့ရှင်ကျွန်တော်တို့တရုတ်ဟုတ်ပါပေါ့ရှင်တရုတ်ပညာရှင်ကြီး Confucius ကပြောခုတယ်လေ Confucius ကဘာပြောခုလဲဆိုလို့ရှင်ကြားမှုတယ်ဆိုလို့ရှင်အဲကြားမှုတယ်ဆိုလို့ရှင်မေ့သွားတယ်ပေါ့နော်မြင်မှုတယ်ဆိုရင်တော့မှတ်မိတယ်ပေါ့တကယ်တမ်းအလုံးလုံးခုရင်တော့တကယ်တတ်သွားတယ်သိသွားတယ်ပေါ့ဆိုလို့ရှင်ကျွန်တော်တို့လူငယ်တွေတကယ်သိစေခြင်းနဲ့တတ်စေခြင်းနဲ့ဆိုဒီလူငယ်တွေကိုအလုံးလုံးခံရမှာဖြစ်ပါလိမ့်ရှင်ကိုယ်တိုင်ပါဝင်တဲ့ကိုယ်တိုင်ရေးဆွဲထားတဲ့ကျွန်တော်တို့လူငယ်ဖွံ့ဖြိုးရေးဥပဒေအရတွေကျွန်တော်တို့လုပ်သွားမှာဖြစ်ပါလိမ့်ရှင်မေဘုံမေးတဲ့အတွက်ကျေးဇူးများခြင်းပါရှင်ကြားခဲ့တဲ့ကျေးဇူးတင်ပါတယ်ကျွန်တော်တို့ပါတီမှာလူငယ်တွေတော်တော်များများအပါဝင်လာတာရှိပါတယ်အဲ့ဒီထဲမှာတကယ်လို့ရှိရှိရှိတဲ့လူငယ်တွေကိုကျွန်တော်တို့ပါတီရဲ့အရေးကြီးတဲ့နေရာတွေမှာဒီလိုတော့တာဝန်ပေးထားပါတယ်ဒါလူငယ်တွေကဘာပြောလဲဆိုတော့တစ်ချိန်မှာကျွန်တော်တို့ကျမတို့နိုင်ငံဥဆောင်မှာလို့ပြောတယ်တဲ့အခုဥဆောင်လို့မရဘူးခါဒါကျွန်တော်တို့စိတ်ထက်မှာတော်တော်လေးခံစားလိုက်ရပါတော့အခုသားပဲသူတို့လုံနိုင်တယ်ဆိုရင်ဘာလို့ပြေးလို့မရပါလဲ။ဆိုတော့ခုချိန်ကစပြီးတော့သူပြေးလို့ရှိရင်လည်းသူလုံနိုင်လို့ပြည်ပေါ့။အဲ့လိုနဲ့ကျွန်တော်တို့ပါတီမွာရရကျွန်တော်ပါတီထဲမှာနေရာတွေကျွန်တော်တို့ပြေးတာလည်းရှိပါမယ်နော်။အဲ့တော့လူငယ်တွေဒီကျွန်တော်အုပ်ချုပ်ရေးဌာနမှာတောင်းမပြေးလို့မရဘူးလား။နော်အခုကျွန်တော်တို့လွတ်တော်ကိုယ်စားလှယ်တွေရွေးနေတယ်။အဲ့တော့လွတ်တော်ကိုယ်စားလှယ်ရွေးတဲ့နေရာမှာသူ့ရဲ့အသက်ကတ်ချက်တွေမှာဘောင်းဝင်ရင်တကယ်တော်တယ်ဆိုကျွန်တော်တို့တခါလေးယူပြလိုက်ပါ။
เนาะไอ้ล่ะนี้ก็เราพรรคนี้เนี่ยบัวดาฉ่ํามาได้ส่วนเจ้าเปล่าๆมาได้เจริญขึ้นมา